ဇာတိဏ္ဍာနေကိုလည်းဒီစိတ်ထိတိုင်းမှာရှိမှနေရင်ယူလို့ပဲပြီးနိုင်တယ်ဆိုတာသဘောပေါက်တော့ပါပြီ။အခုနာနဲ့ရုပ်ကြဲပုံကိုအကြည့်ရုပ်ပြောမယ်။ဉာဏ်ရဲ့ခဏမှာဉာဏ်တော်ဟုမှိုက်မျက်စိနဲ့သင်္ခါရုပ်ဉာဏ်သာသိတာကနံဒီလိုခွဲခြားပြီးတော့သိနိုင်ပါလေ။ဟုတ်ပြီ။ကြားရဲ့ခဏ၌ကြားတော်ဟုမှိုက်ရင်နားနဲ့အပံကရုပ်ကြားတာသိတာကနံနံရဲ့ခဏ၌နှာခေါင်းနဲ့အနှံ့ငါရုပ်နာနာသိတာကနံကြားသူရဲ့ခဏ၌လျာနဲ့ရတာကရုပ်အရသာပေါ်ရာသူရာကနံခုဘောခဏ၌ကိုယ်နဲ့အတွေ့အကြုံရုပ်သူရာသူရာကနံဒီလိုခေါ်ကြပြီးနေပါလေအတွေ့အခုကိုသူကတော့အမှန်တကယ်ဝန်ပါလေဒီကိုယ်လုံးနေရာတိုင်းကသင်္ချာပေါ်နိုင်ပါလေကိုယ်ရာသာနာလှူရှားတာတွားတာဒါတွေလည်းသူကြည့်မှုနဲ့ဆိုင်ပါလေဒါကြောင့်လက်ချေကို90ခဏ၌ကိုယ်တော်ကိုယ်တော်ဟုမှတ်လင်ကိုယ်မူတောင်းနှင်းလျှောက်မှုပါယုတ်သိရာကနံသံဝေခဏ၌ဆံ့မှုတောင်းနှင်းလျှောက်မှုပါယုတ်သိရာကနံသွားရေခဏ၌သွားရေလမ်းနေစသည်ဖြင့်မှတ်လင်တောင်းနှင်းလျှောက်မှုပါယုတ်သိရာကနံဝမ်း၌ဖောင်းစေ၌ဖောင်းနေဟုမှတ်လင်တောင်းနှင်းလျှောက်မှုပါယုတ်သီရာကနာပင်ကျေခဏနဲ့ပင်နေဥမှလင်းရော့မှုလှချမှုကယုတ်သီရာကနာဒီလိုလဲခေါ်ကြပြီးတော့သိနေပါလေဒီတလားတွင်မှာကြွားစေ၌တော့တဲ့လာရာကသူသောတာလမ်းစေ၌တောင်းနှင်းလှချရာကဝါယောတာခြားစေ၌လေးကြသွားရာကအာဘောတာသူစေသူနည်းစေ၌ကြိုက်ဒီခံနေတာကပထူတာဒီလိုဒါလေးပါလဲကျွဲပြီးခနိုင်ပါတယ်ကိုယ်မူရာရုပ်မူရာကိုမှတ်တိုင်းမှတ်တိုင်းအာယုံကိုမသိရတဲ့ဒီရုပ်ကတရားသိရာကတရားကျွဲပြပြီးခနေပါတယ်အဲ့ဒါဟာနာမရူပသုခိတညာမှာပဲမြတ်စွာဘုရားကဒီညာဖြစ်ပုံကိုဥမာလေးနဲ့ပြထားတယ်ကြဘုံကတော့ဝိနည်းရီယာခေါ်တဲ့ကြောင်မြေရောပရမယရဏတစုရှိရဆိုတော့တဲ့ကြောင်မြေရောဆိုတာကြောင်မြေရောပရမယဆိုတာအခုကာလအချိန်လူတွေလက်စုံမှာထည့်ထားတဲ့ရှင်ချင်းကြောင်ကြောင်ကြောက်ပါပဲအဲဒီကြောက်ကလေးမှာအပေါက်ကလေးနဲ့ထောက်ထားတယ်ဆိုတော့အဲဒီပေါက်ထဲမှာကျိုးပြားဖြစ်စေကျိုးဝါဖြစ်စေကျိုးမူဖြစ်စေကျိုးအစီဖြစ်စေစပီထားတယ်ဆိုတော့အဲဒီကျိုးနဲ့စပီထားတဲ့ကြောက်လေးကိုမျက်စိကောင်းတဲ့လူကကြည့်လိုက်ရင်ဒါကကြောက်ပဲဒါကကျိုးပဲဒီကျိုးကဒီကြောက်ထဲမှာစပီထားတာပဲလို့ကိုယ်ကိုယ်ပြားပြားမြင်သွားတယ်လို့ပါပဲတဲ့ဤကမှာမှာကြောက်နဲ့ရုပ်တရားယူပါတယ်ကျိုးနဲ့မတူရဲ့စိတ်နံတရားယူပါတယ်မတူရဲ့စိတ်နံကဘာလို့ဘုံဟုစာတော့မဆရာရုပ်ကလေးတွေကိုသူ့ကြည့်သွားတာဒီကြောက်ကလေးရဲ့မှာကျိုးလေးဝင်နေတာနဲ့ယူပါတယ်တဲ့ဤကမှာအလုံးရှင်းပါတယ်အခုယောဂီတွေရှင်းသွားပြီးနာယုတ်ကျောပုံနဲ့အံကြကြိုက်နေပါတယ်။ဒီလိုနာမယုတ်ကိုပိုင်းပိုင်းခက်ခက်ပြုပြီးရဲ့နောက်သမာဓိဉာဏ်ကမြင့်ပြလာတဲ့အခါမှာအကြောင်းနဲ့အကျိုးကိုလည်းရှင်းမှနေရင်ပဲပိုင်းခြားပြီးပြီးလာပါတယ်။လက်ခြေကိုရိုးရင်ဆန့်ရင်အခြားကတော့ဒီတော့သံဃာကိုယ်လည်းရှိမှမူအောင်အမှန်အကြောင်းပြပြရပါတယ်။ဉာဏ်ဉာဏ်လာတဲ့အခါကျတော့မကြိုးကြမဆိုင်ရင်လည်းကကြိုးကြဆိုင်နေတဲ့စိတ်ကလေးကိုပြတ်တော်လာတာကိုသင်ကြားပြရတယ်။ဒါကြောင့်ကြိုးကြနေ၊ကြိုးကြနေ၊ဆိုင်နေ၊ဆိုင်နေလို့ကျူးတော်မှရတယ်။
ပြီးတော့မှကျေးရဲ့ကျေးရဲ့ဆက်နေလို့မှရတယ်။ပြီးတော့ကျင်းမှုဆမ်းမှုဟာကျင်းမြန်ဆမ်းနေတဲ့စိတ်ရှိလို့ဖြစ်တယ်။အကြောင်းရှိတော့ရုပ်ဖြစ်တာပဲရှိတယ်။ကျေးအောင်ဆမ်းအောင်ပြုလုပ်သေးတဲ့သူမရှိဘူး။ကျေးဆမ်းနေတဲ့သူလည်းမရှိဘူး။အကြောင်းနဲ့ကျေးမျှပဲရှိတယ်လို့သဘောကျသွားတယ်။မန္တရုပ်ကိုပိုင်းပိုင်းခြားခြားကြည့်ပြီးရနောက်တဘာရိညာကရင်းကျက်လာတဲ့အခါမှာအကြောင်းနဲ့အကျိုးကိုလည်းရှင်းမှနေရင်နဲ့ပိုင်းခြားပြီးကြည့်လာပါတယ်လက်ရှိကိုကိုယ်ရင်ဆန့်ရင်အခြားကတော့ဒီတော့ဆန္ဒကိုလည်းရှင်းမှမြင်အောင်အမှန်တရားညှက်ဆက်ရပါတယ်ညာရင်လာတဲ့အခါကျတော့မကြိုးရင်မဆန့်ရင်ကမကြိုးရင်မဆန့်ရင်တွေကကိုယ်ကဆန့်ကျင်တဲ့စိတ်ကလေးတွေဖြစ်ပေါ်လာတာကိုသင်ကြားကြည့်ရတယ်။ဒါကြောင့်ကိုယ်ကျင်တယ်၊ကိုယ်ကျင်တယ်၊ဆန့်ကျင်တယ်၊ဆန့်ကျင်တယ်လို့ကျိုးစွာမှတ်ရတယ်။ပြီးတော့မှကျိုးရယ်၊ကျိုးရယ်၊ဆန့်တယ်၊ဆန့်တယ်လို့မှတ်ရတယ်။ပြီးတော့ကျိုးမှုဆန့်မှုကကိုယ်ကဆန့်ကျင်တဲ့စိတ်ရှိလို့ဖြစ်တယ်။အကြောင်းရှိလို့ကျိုးဖြစ်တာပဲရှိတယ်။ကျေးအောင်ဆန်းအောင်ပြုလုပ်သေးတဲ့ဒီလည်းမရှိဘူး။ကျေးဆန်းနေတဲ့ဒီလည်းမရှိဘူး။အကြောင်းနဲ့ကျိုးမျှပဲရှိတယ်လို့ယောဂီကသဘောကျသွားပါလေ။အခုလက်ချောင်းလေးတွေကိုကျွေးလိုက်ဆန်းလိုက်လုပ်ကြည့်ပါ။ကျွေးရင်တဲ့စိတ်ဆန်းရင်တဲ့စိတ်ကိုကြည့်ကြရလား။မကြည့်ပါဘူး။ဒါကြောင့်မကြည့်တာလေ။မဒီနဲ့တမာရီအလေးကျင့်မရှိသေးလို့ပါပဲ။အပြည့်ရှိမှနေတဲ့ယောဂီများတော့လေ့ကျင့်လာရနေလို့ရှိတာပါ။တကယ်ကြည့်ရင်အပြည့်ရှိမှပြီးတော့လေ့ကျင့်ကြည့်ပါ။ကျာကျာနာနာအားထုတ်ရင်ဒီရဲ့၃ရဲ့အပြည့်၊၅၆ရဲ့အပြည့်ဒီစိတ်ရဲ့အကြောင်းတရားတွေကိုရှင်းနိုင်ပါလေ။ဉာဏ်နဲ့လို့မယေယောရှိနဲ့အသိရှိလို့ဉာဏ်ရှိဖြစ်တယ်လို့ဥပွားတယ်။ကြားတယ်လို့မှားရင်နားနဲ့အတန်ရှိလို့ကြားမှုဖြစ်တယ်လို့ဒီပွားတယ်။ဒီလိုဖြင့်မှားရင်အကြောင်းနဲ့အကျိုးများပဲဆိုတာကိုသဘောကျလာပါတယ်။အဲ့ဒါဟာသစ္စာပရိဟညာမှာပဲ။ဉာဏ်ကဖြစ်လာတော့ကျင်းမာရတဲ့ယုံမှန်လေးတွေကိုအစနဲ့အဆုံးနဲ့ပိုင်းခြားပြီးပြလာပါတယ်။အစဆိုတာဖြစ်ပေါ်လာတဲ့သဘောပဲ။အဆုံးဆိုတာပြောက်ွယ်သွားတဲ့သဘောပဲ။မှတ်တိုင်းအဲဒီလိုအစဖြစ်ပေါ်လာပြီးတော့ပြောက်ွယ်သွားတာကိုကြည့်ရတဲ့အခါမှာမမြဲတဲ့အနိစ္စတရားပဲလို့သုံးသပ်ရှင်းမြင်ပါတယ်။အဲဒါဟာသမထညာပဲ။ဒီညမှာအထာဝထာကအနိစ္စမမြဲသောတရားကိုဝိဒ္ဓဘံကြည်ရမည်အနိစ္စတာမမြဲဟုသူမှရာကြောင်းလက္ခဏာကိုဝိဒ္ဓဘာကြည်ရမည်နိစ္စ ानु ဘောဓနာမမြဲဟုသူသောညာကိုဝိဒ္ဓဘာကြည်ရမည်လို့ဒီလိုညွှန်ပြထားပါတယ်အဲဒီတက္ကထာကိုဘာသာပြန်ပြီးတော့ထောင်မုံလောက်ထားပါတယ်အဲဒါကိုလည်းဆိုကြရမယ်အနိစ္စကိုသိရမည်အနိစ္စလက္ခဏာကိုသိရမည်အနိစ္စနိဗ္ဗာန်ကိုသိရမည်အနိစ္စကိုသိရမည်အနိစ္စလက္ခဏာကိုသိရမည်အနိစ္စ ानु ဘသနာကိုသိရမည်အနိစ္စမမြဲတဲ့တရားဆိုတာဘာလဲလို့ဆိုရင်ခန္ဓာမစဲမတရားဖြစ်ပြနေတဲ့ယုံနာခန္ဓာတရားတွေပါပဲဒါကြောင့်ထာမှာနိစ္စံဒီမမြဲသောတရားဟူသူကခန္ဓာပင်စကံခန္ဓာမဝါတရားအပေါင်းကြီးလို့ပြဆိုထားပါတယ်ဒါတော့ဘုန်းကြီးကဒီရတဏ္ဍယုံ난ခန္ဓာကအိစ္ဆာတရားလို့ဆောင်းမုတ်ရှိထားပါတယ်အဲဒါကိုသိကြရမယ်
သူပြတဲ့ယုံမှန်ခန္ဓာကအိဋ္ဌတရားဆိုအဲဒီယုံမှန်ခန္ဓာတွေကိုအိဋ္ဌမမြဲတဲ့တရားလို့ဘာကြောင့်အတုမှတ်ပြီးရသလဲဆိုရင်ဖြစ်ပေါ်လာသည်ကြောပြောက်ကြောပြောက်သွားလို့ပါပဲ။ဒါကြောင့်တရားမှာဘုဒ္ဓဝါဖြစ်ပေါ်လာပြီးရှိလာပြီးအဘာဝကာရောမရှိတဲ့အချင်းရာကြောပြောက်တော့အချင်းရာဒီအိဋ္ဌလက္ခဏာမမြဲဘူးမှာသားရာကြောင့်အိဋ္ဌလက္ခဏာဤလို့မိဆိုထားပါလေ။ဒီငါမှာဘယ်သူလဲလို့ကြည့်ကြရကြည့်ကြတဲ့အမှလက္ခဏာကလေးတွေအပြီးပြီးကြည့်ကြပါလေအဲဒါလိုပဲမြင်တဲ့ခန္ဓာတွေမှာလည်းမမြဲဘူးလို့ပြီးမှဖို့ရလက္ခဏာကရှိနေပါလေအဲဒါကဘာလဲဆိုရင်မြင်တဲ့ခန္ဓာတွေဟာမူလကမရှိသေးတဲ့အခြေအနေထိုက်တာမှဖြစ်ပေါ်လာပြီးတော့ရှိတဲ့ထိုက်တာရောက်လာကြတယ်ပြီးတော့တခါမရှိတဲ့ထိုက်တာရောက်ပြီးကြပြောက်သွားကြကြနဲ့ဒီလိုဖြစ်ပေါ်လာပြီးတော့ကြပြောက်သွားတာဟာမငြင်းဘူးလို့ဥမှဖို့၄ဆက်လက္ခဏာပါပဲတဲ့ဟုတ်တယ်ဒီစုံတစ်ခုဟာလုံးလုံးဖြစ်ပေါ်လာရင်လည်းအဲ့ဒါကိုအိဋ္ဌမငြင်းတဲ့တရားလို့မဆိုရဘူးအဲ့ဒါကနိဗ္ဗာန်တရားနဲ့အမီကြီးကမျိုးပါပဲဒီတော့ဖြစ်ပေါ်လာကြရင်လည်းမပြောင်းမပြောင်းပဲသာဝရတူးနေလို့ဆိုရင်လည်းအဲ့ဒါကိုမမြဲတဲ့တရားလို့မဆိုရဘူးဒါပေမဲ့လူဖြစ်ပေါ်လာပြီးတော့မြဲပြီတဲ့တရားဆိုတာကတော့လောကမှာမရှိပါဘူးဖြစ်ပေါ်လာရင်သခဏာကြီးကြောက်ပြသွားတာကြီးပါပဲဒီလိုကြောက်ပြသွားတာကိုအိဋ္ဌလက္ခဏာခေါ်တယ်တဲ့အဲဒါကိုသိကြရမယ်ဖြစ်ပေါ်ပြီးနောက်ကြောပြောက်သွားတာကအိဋ္ဌလက္ခဏာဆိုဖြစ်ခဲ့ယုံနာတစ်ခုကိုရှိမှနေရင်ကြပြောက်ကြပြောက်သွားတဲ့ယင်းဥစ္စာလက္ခဏာကိုကိုယ်တိုင်တွေ့ပြီးလို့လိုပါတယ်ဒီလိုရှိမှနေရင်ကြောက်ကြသွားတာကိုသင်ရှားတွေ့ရမှမမြဲတဲ့တရားပဲလို့ကိုယ်ပိုင်ညာနဲ့သုံးချနိုင်ပါတယ်အဲဒီလိုရှိရမှရင်မမြဲဘူးမမြဲဘူးလို့ကိုယ်ပိုင်ညာနဲ့သုံးချနိုင်မှနိစ္စ ानु ပါဒနာညာရှိလို့ဆိုရပါတယ်ဒီလိုတွေ့တာတွေ့တာသုံးချနိုင်တာကလည်းဒီမှနေစေမှာပြည်ပြီးပြည်ရာဆုံးဖြတ်တာကိုသာဆိုလိုပါတယ်။ဒါကြောင့်ဆောင်းမုတ်ကဒီမှစေမှာလို့အတူတူကြားထားပါတယ်။ဒါအဲဒီဆောင်းမုတ်ကိုဆိုကြရမယ်။ဒီမှစေမှာကြောပြောက်သွားတာကိုတွေ့ရ၍မမြဲဘူးပြည်ရာကအိဋ္ဌာနုပဒနာညာဆိုကြောက်သွားလို့မမြဲဘူးလို့မြင်အဲဒီမမြဲတာတွေကိုဆင်းရဲလို့လည်းထင်တော့တာပါပဲအနာတ္တသဘောတရားများပဲလို့လည်းမြင်တော့တာပါပဲဒါကြောင့်အိဋ္ဌမြင်ရင်ဒုက္ခခြင်းပြီးဒုက္ခခြင်းတော့အနာတ္တမြင်ပြီးလို့သောမုကသို့ထားပါတယ်ဒါကလည်းအခုလိုချိန်နည်းနည်းနဲ့ပြီးအောင်ဟောရတဲ့တရားပေါ်မှာတူတူနဲ့ပြီးအောင်လို့ချိန်ယူထားတာပါပဲ
ဒီညာညာနဲ့ဆုံးဆုံးလုံးလုံးပြောရရင်တော့ဒုက္ခရယ်ဒုက္ခလက္ခဏာရယ်ဒုက္ခနိဗ္ဗာန်ရယ်ဒီလုံးလုံးကိုတော့ဒီဒီဆွဲကြံပြီးပြောဖို့ပါပဲဒီတော့အနာတ္တနဲ့စပြီးဒီဆုံးဆုံးပြောရမယ်ဆိုရင်အတ္တဆွဲလန်းဖို့ကတော်တော်ကြည်ကြည်ရှင်းပြရမယ်အနာတ္တရယ်အနာတ္တလက္ခဏာရယ်အနာတ္တနိဗ္ဗာန်ရယ်ဒီလုံးလုံးကိုလည်းရှင်းပြရမယ်ကနာလေးပါးကျောပုံနဲ့ရှင်းပြရမယ်။ဒါရင်ကူကသုံးလုံးမှယူမဟောပဲမပြည့်စုံနိုင်ဘူး။အခုတော့ညံညံပြီးကျင်တာနဲ့အတူဆုံးရတော့တာပါပဲ။ကြည့်ဒီဆောင်မဟုတ်ကိုဆိုရ။မိစ္ဆာမြင်နေဒုက္ခအခြင်းကြီးဆို
တကယ်ကျင့်မှုရင်တော့ဒီလိုမျိုးမတည်ကြမှာမဟုတ်ပါဘူးအဲဒီဘုရားညာကရက်တည်ပြီးတော့တွေ့နေရတော့ကြောက်ရွံ့ကောင်းတယ်လို့ထင်လာတယ်ဘုရားညာမှာပဲကြောက်ရွံ့ထင်တော့အပြည့်မြင်လာကြတယ်ဒါဒီတော့ညာမှာပဲအပြည့်မြင်တော့မပြောနိုင်တော့ဘူးကြီးနေလာတယ်မြင်တာညာမှာပဲကြီးနေတော့လုံးရောက်ရှင်လာတယ်မုန်ကြီးကြီးကတညာမှာပဲလုံးရောက်ရှင်တော့လုံးရောက်အောင်တဖန်အထူးရှိရပြန်တယ်တတိတင်္ဃညာမှာပဲအဲဒီတတိတင်္ဃညာနဲ့ရှင်လို့အနိစ္စဒုက္ခအနတ္တသဘောတွေဘယ်မှာကြီးကြီးမြင်လာတော့မင်္ဂလာဒုက္ခညာဖြစ်လာတယ်ဒီညာကတော့အလုံးသိမ့်ဝေးပါတယ်အလုံးကောင်းနေကောင်းပါတယ်ကြောင်းကြောင်းဆက်ရပဲနဲ့ရှင်ကြီးအားအယုံတွေကလည်းအလိုလိုထင်ရှားပေါ်နေတယ်ဒီလိုပါလေသူ့လိုလိုပဲဒီစင်ကံကြီးကြာရှည်စွာဖြစ်နေတယ်ဒီငါတို့ကညာဖြစ်နေတဲ့အခါမှာဒုံဆောက်တွေဆိုတော့ဖလင်ဥပ္ပခာနဲ့ပြည့်စုံနေပါတယ်အဲ့ဒါကိုယခုရှင်းလင်းပြောရမယ်ငါအင်တဲလေဒုံဆောက်တွေသုံးစည်းစောင့်တပါဆိုတော့ဘောင်းရှင်ဆောင်မို့တဲကဒုံဆောက်တွေနဲ့ကြည့်စင်ရမယ်ဆိုတာကအရေးကြီးပါတယ်။ဒါကဘုရားသာသနာကဘယ်လိုဝေဝံထားတယ်လဲဆိုတော့သခင်စဒိဂဝေဒိဋ္ဌုဖလင်္ဃသမနာတောဟောတိဒိဂဝေယံတို့ဒိဋ္ဌုယံနိသခင်စဘေပုံတော်ဤဖြင့်ဖလင်္ဃသမနာတောအင်္ဂါ၆ပါးနဲ့ပြည့်စုံသည်ဟောတိဖြစ်ပါသည်။အင်္ဂါ၆ပါးနဲ့ပြည့်စုံတယ်ဆိုတာဘယ်လိုလဲဒီလိုကျူးစွာမင်းပြီးတော့ဒီလိုပေါ်ပြတာမှပါတယ်ဒီသာသိသေးသိသိသက္ကုနာရူပံဒိဋ္ဌဝါနေဝသူမနောဟောတိနတုံမနောဥပကကောဝိဝရတိတတောသံသာနောတဲ့ဒိဋ္ဌဝေယံတို့ဒီသာဤသာသနာတော်၌ဒိဋ္ဌုယံဤဒိဋ္ဌုသံဃာရေကိုရှိမြင်သောပုဂ္ဂိုလ်ဤအင်းဒီကြည့်လေသာဝဖြစ်စီရသောပုဂ္ဂိုလ်သည်ယေကုနာမျက်စီဖြင့်ရူပံဆင်းကိုဒိဋ္ဌဝမြင်ပြီး၍နေဝသူမနောဟောတိဝါမျက်ဝမ်းသာလည်းမဖြစ်ပါဘူးတဲ့ဒီပါဠိထဲမှာဒိဋ္ဌဝမြင်ပြီးလို့ဆိုထားတယ်နော်အဲ့ဒါကိုသတိပြုရမယ်ကျမ်းစာတွေထဲမှာအရေးကြီးတဲ့အဖြစ်ပိုင်းလေးတွေရှိတယ်အရေးအဖြစ်ပိုင်းလေးတွေသတိမကြည့်ကြအမှတ်တမ်းကယူသွားရင်လူရင်းအတိတ်ပဲကြောက်သွားရတယ်။ဒိဋ္ဌဝါမြင်ကြီးကြီးမြင်ကြီးရဲ့အခါကြီးလတာမဖြစ်ဘူးလိုပါလေ။ဒါမှရှိရှိကြကောင်းတယ်။မမြင်ရမသိရတဲ့အာယုံနဲ့စပြီးကြီးလတာမဖြစ်တာကတော့ကြီးကြာမကြည့်ပါဘူး။မြင်မှမမြင်ပဲ၊ကြီးမှမမကြည့်ရပဲနဲ့ဘယ်နဲ့ကြီးလတာဖြစ်မလဲ။ကိုယ်နဲ့မတူဘူးတဲ့လူတယောက်ဆိုတော့မိမာပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်အဲဒီလိုလူရောဖြစ်လည်းမဖြစ်ဘူးမုံလည်းမုံဘူးဆိုရင်အဲ့ဒါဘာအဝေါ်ကြာကြည့်လဲဘာမှအဝေါ်ကြာမကြည့်ဘူးကိုနဲ့ကျူးမှုရဲ့သားနဲ့အဲ့ဒီပုဂ္ဂိုလ်ကိုဖြစ်ပြာကောင်းရဲ့သားနဲ့မဖြစ်ဘူးမုံရကောင်းရဲ့သားနဲ့မမုံဘူးဆိုရင်ဒါကိုသာကြည့်ကြည့်ကြရှိပါတယ်အခုယောဂီပုဂ္ဂိုလ်အရိယာပုဂ္ဂိုလ်ကတော့အဲဒီအခင်းအဲဒီလိုလူကိုမြင်နေမြင်ပါတယ်မြင်ပါလို့တော့သူကယောသမနောဟောတိဝမ်းမြောက်ဝမ်းသာလဲမဖြစ်ပါဘူးတဲ့ဝမ်းသာစရာအခင်းမြင်လို့လဲဝမ်းမသာဘူးအခုလူကဒီကိစ္စမျိုးလေးအရင်လေးတွေကိုတွေ့တဲ့အခါဝန်ပါတယ်။သာကျေသမီးကြီးကလေးတွေကိုမြင်ရလို့ရှိရင်ရှင်ရှင်ကြီးကြီးနဲ့ဝန်ပါတယ်။လူငယ်ရှားကောင်းနဲ့ဘုသူကြီးကြီးလေးတွေကိုအလွယ်တကူနဲ့ရလို့ရှိရင်ဝန်ပါတယ်။အဲဒီလိုညာနိုးရဝတ္ထုလေးတွေကိုကြည့်ရတယ်မယ်လို့ဒီရောကြီးဒီရိယာပုဂ္ဂိုလ်ကတော့ညာနိုးခြင်းဝမ်းမြောက်ခြင်းဝမ်းသာခြင်းမဖြစ်ပါဘူးတဲ့။ဒီတော့၎င်းတဲ့အာယုံတွေမုန်းကြကောင်းတဲ့ပုဂ္ဂိုလ်တွေကိုကြည့်ရတဲ့အခါမှာလဲ
ယူရကသူဆိုရတယ်ဒီမကြမ်းကဘာဖြစ်တာလဲအခုယောဂီမှာတော့အဲ့ဒီလည်းမဖြစ်ပါဘူးတဲ့နာဒုံမနာတိနှလုံးမသာလည်းမဖြစ်ပါဘူးတဲ့ဒါကြောင့်ဒေဂုဏမျက်စီဖြင့်ရူပါအစင်းကိုတိတ်သွားမြင်ကြီးလို့ယောဂဒုံမနာတိဝါနဲ့ဝါမှာလည်းမဖြစ်နာဒုံမနာတိစိတ်ပြစိတ်ဆိုးခြင်းနှလုံးသာခြင်းလည်းမဖြစ်ပါဘူးတဲ့ဒါကြောင့်လည်းဖြစ်နေတယ်ဆိုတော့ဒီကကောဝိဟာရတိမဖြစ်မမောယူရင်းညပြည့်အောင်ပြည့်အောင်လေးပဲဖြစ်နေပါတယ်တဲ့။ဘာကြောင့်ဒီလိုဖြစ်နေတာလဲဆိုတော့မတော်အမှားရသည်ဖြစ်၍နံဇာတော့မှားသွားသည်ဖြစ်၍ဒီရတ္တိနေလို့ပါပဲတဲ့။အမှားရပြီးတော့အမှန်တိုင်းဖြစ်နေလို့ပါပဲတဲ့။ဒီတိုင်းဒီတိုင်းကအမှားရပြီးတော့ရုပ်သဘောနာမ်သဘောမိစ္ဆာရုပ်အနတ္တသဘောလေးတွေကိုအမှန်တိုင်းပြီလို့ပါပဲတဲ့အဲ့ဒါအင်္ဂနာကြီးကြီးပါတယ်အဲ့ဒါဘုန်းကြီးကတောင်းပန်ပေးထားပါတယ်ဆိုကြရမယ်အရှင်မြညာရှိမှသာမှန်စွာသိပါစေဆိုကုဏာရူပံဒိဋ္ဌဝါနေဝသုမနောဟောတိနတုမနောဥပဒကောဝိရတိတတောသံဇာနောဆိုတဲ့ဒီပါဠိတော်တွေကကုဏာရူပံဒိဋ္ဌဝါဆိုတဲ့ပါဠိကအရှင်းမြညာလို့ဆိုထားပါတယ်တတောဆိုတဲ့ပုဗ္ဗယအရှုမခာလို့ဆိုထားပါတယ်သံဇာနောပုဗ္ဗယမှန်စွာသိပါစေလို့ဆိုထားပါတယ်ဒါကြောင့်ဘာလို့ဆိုရမယ်လို့အလို့လျှောက်ယူထားတာမဟုတ်ပါဘူး။မာရီတော်ရဲ့ဘာသာပြန်မှာပဲအရှင်မြင်ရာရှိမှာကမှန်သာပြီးပါစေ။အရှင်မြင်မြင်ရှိမှာပြီးတော့ယုံနာသဘောတရားအနိစ္စဒုက္ခအနတ္တသဘောတရားကိုမှန်သာပြီးပါစေလို့ဆိုလိုပါတယ်။အဲဒီလိုမှန်သာပြီးတော့ဒါဖြစ်တယ်လေဆိုရင်ဝမ်းပါမဖက်သိမှတ်ပြည့်ရှိတဲ့လူကြီးနေတဲ့ပြန်လာလေးဆိုရမယ်ဝမ်းပါမဖက်သိမှတ်ပြည့်ရှိတဲ့လူကြီးနေဆိုသာဓုနေရင်ဝမ်းသာမှုလည်းမဖြစ်ဘူးတဲ့ဒိဋ္ဌိမှုလည်းမဖြစ်ဘူးတဲ့ဒီလိုရှိပြီးနေနိုင်ပါတယ်အဲ့ဒီအကျိုးကိုရပါတယ်တဲ့ဘယ်လိုဝမ်းသာပြကောင်းတဲ့အဆင်းကိုမြင်ရရင်လည်းဝမ်းသာဘူးဘယ်လိုစိတ်ပြကောင်းတာကိုမြင်ရရင်လည်းစိတ်မပြေဘူးဘယ်လိုဖြစ်နေတော့ဆိုတော့ဒီလိုရှိပြီးနေပါတယ်တဲ့ဒီလိုနေနိုင်တာကဘယ်လိုပုဂ္ဂိုလ်လဲလို့ဆိုရင်ညာနာပုဂ္ဂိုလ်ပါပဲညာနာပုဂ္ဂိုလ်မှမြင်နိုင်မြင်နိုင်ဘယ်ခါမှဆိုဒီတိုင်းလေးဒီကြည့်ပြီးမြင်နိုင်တာပဲဒါတော့ရှိစရာကောင်းတဲ့မြင့်တဲ့စရာကောင်းတဲ့အာယုံကိုသိရတော့လဲညာနာပုဂ္ဂိုလ်မှာသိခြင်းမရှိဘူးဝန်တာခြင်းမရှိဘူးဒါတော့စိတ်ကြစရာညွန်စရာမုန်းစရာကောင်းတဲ့အာယုံကိုသိရတော့လဲစိတ်ကြခြင်းမုန်းခြင်းညွန်ခြင်းမရှိဘူးအဲဒီအစင်းကလေးအဲဒီမြင်မှုကလေးရဲ့အဖြစ်ပြတွေကိုအမှန်တိုင်းကြည့်ပြီးတော့ဒီလိုကြည့်နေနိုင်ပါတယ်ပြီးအောင်ပြီးအောင်ညာလေးနဲ့ရှုပြီးတော့သွားနေနိုင်ပါတယ်ဒါဟာယာနာပုဂ္ဂိုလ်ရဲ့ဂုဏ်ပဲဒါချင်းယောဂီပုဂ္ဂိုလ်ကအဲ့ဒီယာနာလို့ရှိအောင်အားထုတ်လို့ဖြစ်ပါမလားလို့ဆိုတော့ဖြစ်ပါတယ်အထာဒါမဝိပါဒကောဥပါဒနာရှိရောသူသည်တန်ထိုးဆက်လည်ဥပိ္ပခာကိုကာတုံးကြည့်ရင်ငါတကောတိသွားနိုင်တယ်လို့ဆိုထားပါတယ်ဒီပုံကတော့ကျွန်တော်ပြောခဲ့တဲ့အတိုင်းနာမရူပပရိစ္ဆေညာသာပြီးစဉ်းနိုင်တဲ့လာလို့သင်္ခါရုပ္ပခာညာရောက်တဲ့အခါကျတော့ဖြစ်ပါတယ်ယခုတော့ဘောယုံညာနာယုံညာတော့ဖြစ်ပါလိမ့်မယ်လို့ဥမခနိုင်ပါဘူးတကယ်တမ်းဒီနည်းရင်းပြည့်စုံစုံအားထုတ်ရင်
ရှင်းမယ်လို့တော့ပြောနိုင်ပါတယ်တချို့ကမ္မထာကိုင်းဆရာကြီးတွေကဒီကြီးတွေကိုမြောက်ပင်ပြီးတော့ဟောရကြပါတယ်ဒီတရားကိုနားလိုက်လို့ရှိရင်ဉာဏ်နာယုံနဲ့သောတာပန်ဖြစ်တယ်ဉာဏ်နာယုံသောတာပန်ဖြစ်တယ်စသည်ဖြင့်ပေါ့လေဝါရဖြန့်နဲ့ပင်ပင်တဲ့သဘောပါပဲအဲ့ဒါဆရာပြောတဲ့အတိုင်းဥမာဖြစ်တယ်မဖြစ်ဘူးဆိုတာကိုအခုပြောခဲ့တဲ့ဝိပဿနာဉာဏ်စဉ်နဲ့ရောဓမ္မရတာတရားတော်နဲ့ရောကိုယ့်အကိုစစ်ဆေးကြည့်ဖို့လိုပါတယ်။ဆရာကသောတာပန်ဖြစ်ပြီလို့ပြောတာနဲ့ကိုယ်ကဘာမှမကြည့်သေးနဲ့ရောရောင်ပြီးတော့ဖြစ်နေလို့တော့အနေရမကြဘူး။သောတာပန်ဆိုရင်ဘုရားဆရာကြီးကဘုံဉာဏ်ဖြင့်ဖြစ်ပြီးတော့ဘုရားအပေါ်မှာယုံကြည်မှုခိုင်ရနေရမယ်။အသက်ကိုသတ်ပြီးမယ်လို့ဆိုတော့မှလည်းဘုရားကိုမစွန့်လွန်နဲ့အောင်ယုံကြည်ခိုင်ရနေရမယ်။အဲဒါကိုဒုတိယအဝိဇ္ဇပဒါရလို့ခေါ်တယ်။ဘုရား၌ညာဖြင့်တွေ့ပြီးတော့ယုံကြည်ရဲ့ရှင်ညိုတဲ့တရားတရားတဲ့။အဲဒါဓမ္မဝါဒတရားတစ်ခုပါပဲ။တရားမှန်တစ်ခုမှန်နဲ့တူတဲ့တရားကုန်ငါတစ်ခုပါပဲ။တရားတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားဟောထားတဲ့မြတ်စွာဘုရားဟောထားတဲ့အတိုင်းယုံနာမြတာရှိရဆိုတာကိုလည်းကိုယ်တိုင်တွေ့ရတယ်။ယုံနာနေအာရခဏမဆက်ပြည့်နေတဲ့မြဲဘူးသင်ရဲ့ကြီးပဲအတ္တကောင်မဟုတ်တဲ့သဘောတရားများကြီးပဲဆိုတာကိုလည်းတွေ့ရတယ်။မညာမြင့်နိဗ္ဗာန်ကိုလည်းတွေ့ရတယ်။လာသမပါဝင်စားပြီးတော့ဖွညာမြင့်တဲ့နိဗ္ဗာန်ကိုတွေ့ရတယ်။အဲဒီတော့ရသော်ဘုရားကိုဘုရားစီဘုရားမှန်ပဲလို့ခံခံငင်းငင်းယုံကြည်ပါတယ်။ကျေးစားလို့ယောဂကြောက်တဲ့လူကသူပြောရဲသွားရင်ကိုသိပြီးတော့ယုံကြည်ကြလို့ပါပဲသို့သူမေတ္တာဖို့တရားနိဗ္ဗာန်တရားကိုလည်းကိုယ်တိုင်မျက်နှာတွေ့ပြီးခံခံနေယုံကြည်ရဲ့ရာကျင်သုံးပြီးတော့မေဖို့ရောက်နေတဲ့အရိယပုဂ္ဂိုလ်အပေါင်းတန်ဃာတော်ကိုလည်းဤလိုပုဂ္ဂိုလ်မျိုးတွေပဲလို့ခံခံနေမြဲယုံကြည်တယ်အဲ့ဒါတွေလည်းဓမ္မရာဇခေါ်တဲ့တရားမှန်တွေပါပဲဓမ္မစွန့်ယူတွေ့မြင်ပြီးယုံကြည်မြဲလာစွာသံဃာစွန့်ယူတွေ့မြင်ပြီးယုံကြည်မြဲလာစွာတဲ့ပြီးတော့အရိယာတော်ဉာဏ်လို့တဲ့၅ပါးတိကနဲ့လဲယူခြင်းပြည့်စုံမရှိပဲဆိုင်မြဲပြည့်စုံနေတယ်ဒါရဲဓမ္မရာဇာတရားတစ်ခုပဲအရိယာကန္တ၅ပါးလလုံးဝပြည့်စုံရာယသောတာပံတရားမှန်လေးရန်စုံညာတဲ့ဒီဓမ္မဝါဒရား၄ပါးနဲ့သိဆိုင်ကြည့်လို့လိုပါတယ်ဒီထဲမှာ၅ပါးဒုရနဲ့ပြည့်စုံတယ်ဆိုတာကသူ့ပုံမူရင်းသဘောတိုင်းကိုသင်ကျော်ပြီးပြည့်စုံနေရမှာ၅ကတရားအထုတ်ထားတာပဲဒီဒုလကိုလုံအောင်စောင့်မှပဲလို့သင်ငင်ပြီးတော့ထုတ်ပြီးပြီးစောင့်နေရတာမျိုးကိုတော့မဆိုလိုပါဘူးကျွလုံးလို့ရစိတ်ကျွလုံးနေအောင်ပြင်းထန်တဲ့စိတ်ကိုမဖြစ်လာတော့ပဲကျင်းငိမ့်ပြည့်စုံနေတာကိုသာဆိုလိုပါတယ်အဲ့ဒါပြည့်စုံမလားမပြည့်စုံသေးဘူးလားဆိုတာမိမိတို့ကိုယ်တိုင်စစ်ဆေးကြည့်ဖို့လိုပါတယ်ဒီလိုစစ်ဆေးမှုကြည့်ရင်ဘုရားတရားလိုသောတာပန်လူတွေဖြစ်သွားမှာဆိုရင်ရတယ်တခါကတခါတယောက်ကဘုန်းကြီးထံလာပြီးရောက်ထားဘူးပါလေ။ဒါဒီတကအောက်တန်းကတာမန်တကမဟုတ်ပါဘူး။ဒီပညာလေးကဘုသူရတဲ့အတော်တန်ပြည့်စုံတဲ့အထက်တန်းသားတကပြောက်ပါပဲ။သူကသမထန်းစီရဇဘာထာမှာရားထုတ်ပါတဲ့။အထုတ်ပြီးတဲ့အခါမှာသူဆရာကသူ့ကိုသောတာပန်ဖြစ်ပြီလို့ထုတ်ချပေးလိုက်ပါတဲ့။အရိယာတရားနဲ့စပြီးဒီလိုသုံးချမျိုးကိုဘုရားမှာတော့ဘေယဟန္တာဘယ်မှထူကားမှသိရရဲ့လို့သိကစားပေမှာမရှိပါဘူး။ဘုန်းကြီးတော်ကဒီလိုမဆုံးချကောင်းဘူးလို့ပဲအမြဲတမ်းပြောပြနေပါလေ။ဉာဏ်ဉာဏ်များဆိုတာဟောပါလေ။အဲဒီဉာဏ်ဉာဏ်များနဲ့တိုက်ဆိုင်ပြီးသူဟာသူပဲသုံးချဖို့တောင်းပေးထားပါလေ။ဘုန်းကပြောကြတဲ့တကားကတော့သူဆရာကသောတာပန်ဖြစ်ပြီလို့ဆုံးပြလိုက်တာနဲ့သူကလည်းသောတာပန်ဖြစ်ပြီလို့ယူဆပြီးတော့
ငါးပါးသီလကိုလည်းလုံလုံအောင်စောင့်နေပါတဲ့ဒီနေ့တော့ခါကြတော့ဒီကိုယ်ကိုယ်နေတဲ့အခြားဆရာရောကြီးတပါးထံသွားပြီးတော့ဒီတရားသာထုတ်ခဲ့ဘုံကျင့်မြင်ဘုံနဲ့တကွသတ္တဗံဖြစ်ပြီလို့သင်္ကြန်ပေးလိုက်တဲ့ဦးတွေကိုကြောက်ထားပါတဲ့အဲဒီဆရာတော်ကြီးကဘုရားနဲ့လည်းရင်းပါတယ်ဆရာလိုပဲဖြစ်နေပါတယ်ဒီကစားပြီးမှကောင်းကောင်းတကြွတဲ့ဆရာတော်ကြီးပါပဲအခုလည်းဒီလိုရှိပါသေးတယ်အသက်တော်က70ကျော်90နီးပါးရှိနေပါပြီအဲဒီဒီကရဲ့ဘုရားတော်ကတပည့်တော်ဘုရားတရားအထုတ်ထားပါတယ်တဲ့ကျိုးရမှာရှိလိုက်ရင်ဓာတ်ဒီသဘောတရားတွေကြွရွရွဓမ္မမောနဲ့ပေါ်နေပါတယ်တဲ့ဘုရားကလည်းသောတာပန်ဖြစ်ပြီလို့ဆုံးဖြတ်ပါတယ်တပည့်တော်ကလည်းသောတာပန်ဖြစ်ပြီလို့ယုံကြည်နေပါတယ်ဘုရားလို့သူကပြောတဲ့ဒီတော့အဲ့ဒီဆရာတော်ကြီးကဘယ်နဲ့ပြောသလဲဆိုရင်မင်းကဘာမှမဟုတ်ဘူးတဲ့မင်းကတရားကိုမဟုတ်သေးပါဘူးဘယ်တော်ရန်ဖြစ်ဘူးဆိုတာကတော့အဝေးကြီးရှိပါသေးတယ်ယုံစားဘာမှမဟုတ်ဘူးလို့အဆုံးဖြတ်ပေးလိုက်တဲ့ဒီတော့အဲ့ဒီတကာကသူ့ဖြစ်ပုံကိုဆက်ပြီးတော့ကြောက်ပါသေးတယ်ဒါနဲ့တရားအဲ့ဒီကစားပြီးတော့မင်းကဘာမှမဟုတ်ဘူးလို့ဆရာတော်ကြီးကပြောလိုက်တဲ့အတိုင်းတပည့်တော်ဟာဘာမှမဟုတ်သေးတော့ဖြစ်နေတယ်ဖေ။အစတုန်းကတော့တပည့်တော်ဟာသောတာပန်ဖြစ်နေတယ်ဆိုတာနဲ့သောတာပန်အကျင့်နဲ့ညီအောင်ငါးပါးသီလလုံးလုံးရှင်ရှင်နဲ့စောင့်နေခဲ့ပါတယ်။အခုတော့ဆရာတော်ကြီးကမင်းကဘာမှမဟုတ်သေးဘူးလို့ပြောတာနဲ့တပည့်တော်ဟာငါးပါးသီလတော့မလုံတော့ဘူးဖေ။လို့အဲ့ဒီတရားကပြောပါတယ်အဲ့ဒီတော့ဘုန်းကြီးကသူ့ကိုအပ်ပေးလိုက်ပါသေးတယ်ဟာတရားဒီလိုမလုံးနဲ့အစကကောဘုသောတာပန်ဖြစ်နေမှာတော့ဘယ်သူကဘာပြောပြောဒီမျိုးကဖြစ်နေနောက်ကြမဆုံးနဲ့ငါးပါးဒီလာတဲ့စောင့်မျက်စောင့်နေတော့လို့ဘုန်းကြီးကအားပေးစကားပြောလိုက်ရသေးတယ်အဲ့ဒီကလည်းဘုသောတာပန်လူတွေမကြည့်ဖို့ရည်ကြီးပါတယ်ဘုန်းကြီးကပြောနေတဲ့ဆက်လက်ဥစ္စာကတော့ဒီလိုဆိုဖြစ်တာပါဖြစ်ပုံကငါတို့တစ်ခါရင်ရောက်တဲ့အခါမှာမြင်တိုင်းမြင်တိုင်းအဆင်းကိုရှုမှတ်ပြီးတော့အကျိုးကျတွေကမှန်တိုင်းသိနေပါလေ။အဲဒီအခါမှာဝန္တာစရာအာယုံကိုသူ့ဝင်မဲ့ဝမ်းမသာပဲနဲ့သူ့ယုံမျှသိနေနိုင်ပါလေ။မြင်မှန်ကောင်းပါလေ။ကိုယ်တိုင်သူ့မှသိမယ်။ဒါကသောတာပန်ဖြစ်သေးပါဘူးဝိသုဇဉ်နဲ့ရှိပါသေးတယ်။ဒါပေမဲ့ဒီငါတို့ကညာကအမှန်ကောင်းပါလေ။ဘယ်လိုနှိမ့်ဆရာကောင်းနဲ့အာယုံကိုမြင်ရတယ်နဲ့သူ့မှာနှစ်သုံးမဖြစ်ဘူး။ဘယ်လိုနှလုံးသားစရာအာယုံကိုမြင်ရတယ်နဲ့ဘာမှမဖြစ်ဘူး။သူကသိခနိုင်တယ်။ပြီးအောင်ပြီးအောင်လေတော့သူ့ကြည့်ကြည့်သွားနေတယ်။ပြင်ပြီးကြောက်သွား၊ပြင်ပြီးကြောက်သွားနဲ့သူ့ပြတဲ့သဘောလေးတွေကိုသူ့ကြည့်သွားနေတယ်။ဒါကြောင့်မို့ညာနာပုဂ္ဂိုလ်မှာရတဲ့ဒီသလုံးသစ္စာဂုဏ်တွေဟာတရားထုတ်တဲ့ယောဂီပုဂ္ဂိုလ်မှပြည့်စုံနေတာမိမတန်ကိုကြည်ညိုကြကောင်းပါလေ။ဒီများကမသိလို့မကြည်ညိုနေပါစေသိစမရှိပါဘူး။ကိုယ့်အကိုတော့ကိုယ်တိုင်သိနေတာမို့သိကြည်ညိုကြကောင်းတာ။ဒီကလေးကမိမတန်သင်္ကန်းကြီးနေတဲ့လောဘကြည့်စရာအယုံမှလည်းလောဘမဖြစ်ဒေါသကြည့်စရာအယုံမှလည်းဒေါသမဖြစ်ဝမ်းသာစရာမှလည်းဝမ်းမသာသိကြည့်စရာမှလည်းသိမှုပြေဘူးသူဟာတခါတည်းညီညာနေတာပဲတဏှာကြီးအားထုတ်နေတဏှာကြီးလုံးတဏှာကြီးအားထုတ်နေတဏှာကြီးလုံးသုံးတာကြီးအားထုတ်နေသုံးတာကြီးလုံးဒီနေ့လုံးလုံးအားထုတ်နေဒီနေ့လုံးလုံးပဲပြီးရပြီးရနေပြီးပြီးပြီးတော့မပြတ်သွားနေတယ်ဘာမှစိတ်ထဲမရှိဘူးခဏကိုကောင်းကောင်းပါလေအဲဒီလိုဘုရားရတာတွေများတွေ့ခြင်းရင်အားထုတ်ကြည့်ကြသေးတော့ကိုယ်တိုင်အားထုတ်မှတင်မှာဘုန်းကြီးတော်ကပြောရုံနဲ့တော့ဒီတရားရတာတွေကတော့မှမဟုတ်ဘူးဒါကြောင့်ဆောင်းဘုရားညာနာအတွင်ယောဂီရှင်ရှိရင်ဖြစ်နိုင်လေတဲ့ဒါလည်းဘုရားဆိုတာညာနာမှာဖြစ်တဲ့ဂုဏ်တွေပါဒါပေမဲ့လို့ဝိပဿနာယောဂီမှာလည်းပဲရှိရင်အားထုတ်ရင်ဖြစ်နိုင်တယ်လို့သာသနာကဆိုထားပါတယ်အဲ့ဒီအတိုင်းပဲ
ဘုန်းကြီးတို့ကလည်းဆောင်မကူလေးရှိထားပါတယ်အဲ့ဒါဆွေရမယ်ယန္တာအတွင်ယောဂီရှင်ရှုလင်းဖြစ်နိုင်လေဆိုဒီကြရားအယုံကိုမြင်ရလို့လည်းစိတ်မပြေဘူးဒီညာဒီုံညာဒီလူရှိနေတဲ့ဟာယဟန္တာရဲ့ကုံပဲဒါပေမဲ့ယောဂီပုဂ္ဂိုလ်မှလည်းရှိလို့ရှိရင်တရားဥပ္ပခာညာရောက်တော့ဒီကုံဟာဖြစ်နိုင်ပါတယ်တဲ့ဖြစ်သလားမဖြစ်ဘူးလားဆိုတာကိုယ်တိုင်သံသကြည့်တော့သံသကြည့်ရင်ဒီဆရာတို့ရပါလိမ့်မယ်ဆိုသူအတန်ကြာရာအနန္တန်ရာစသည်မှာအကုန်လုံးကြည့်ကြည့်ပါပဲဒါတွေကတော့အတူချုံပြီးပြောရအောင်နော်ဆောင်းဘုတ်ကိုလည်းအတူချုံပြီးရေးထားတယ်ကဲတဘုတ်စီတဘုတ်စီဆိုသွားကြရမယ်အပန်ကြာရာရှုမှခါမှန်စွာပြီးပါစေဆိုအဲ့ဒီလိုကြည့်နေတော့ဝန်တာစီယာ
ဝါဒပြရာတွင်မှလည်းဝမတာဘူးဒီပြပြရာတွင်မှလည်းစိတ်မပြေဘူးအမြင်များလူမှုရှိပြီးတော့နေနိုင်ပါတယ်တဏှာရှိနေရင်တဏှာလုံးလုံးသွားနေတာပဲမိဘပုဂ္ဂိုလ်တွေကဘာပြောနေနေဘာဆိုနေနေလူကကြီးမဆိုင်ဘူးသူရဲ့ရှိသွားနေတာပဲသူမှနဲ့သူ့ဘာယုံနဲ့သူတတိနဲ့သူရဲ့ရှိသွားနေတာပဲနှစ်နာရီနဲ့သွားနေတာပဲသုံးနာရီနဲ့သွားနေတာပဲအင်မတန်ကောင်းတယ်အရိယာဘုရားတွေလည်းမျှနေတယ်ညောင်းညင်းကြိုက်ခဲခြင်းမခံပါခြင်းမရှိဘူးဉာဏ်ရောက်နေရင်မူလကရှိနေတဲ့ယောဂဝေဒနာတွေတော့ကြောက်နေတတ်တယ်တချို့ယောဂီမှာယောဂဟာလုံးလုံးကိုကြောက်သွားရပါတယ်နောက်လည်းမပေါ်လာတော့ဘူးတခါလဲကိုကြောက်သွားတယ်အင်မတန်ကောင်းပါတယ်ဒါကြောင့်ပါမှာအညီမျှရှိနိုင်တယ်ဆိုတဲ့ဒီကုံတွေဟာဉာဏပုဂ္ဂိုလ်တွေမှာအများပြည့်စုံပါတယ်။ဒီနည်းပုဂ္ဂိုလ်တွေမှာတော့အားထုတ်နေတဲ့အခါမှာပြည့်စုံနိုင်ပါတယ်။ဒါကြောင့်ဒီပါဒနာယောဂီပုဂ္ဂိုလ်တွေအားထုတ်လို့ရှိရင်ဉာဏပုဂ္ဂိုလ်ရဲ့ဂုဏ်တွေနဲ့ပြည့်စုံပြီးတော့နေနိုင်ပါတယ်။ကုသနာမှာဉာဏပုဂ္ဂိုလ်ရဲ့ဂုဏ်တွေနဲ့ပြည့်စုံပြီးနေလို့ရှိရင်အမြဲတမ်းဝမ်းသာစရာကောင်းတာပေါ့။ကိုယ့်အကိုသိကြည့်စရာကောင်းတာပဲ။ဒီများကပြီးမယ်ဆိုရင်လည်းအမှန်တကယ်ညီညွတ်ကြောင်းပါလေ။အဲဒီလိုပုဂ္ဂိုလ်ကိုဘာမသိညာမသိနဲ့ကျဲရဲ့ပြမမ်းပြီးတော့ဒီလိုမှလည်းအများကြီးပြည့်ပြည့်ရှိသွားနိုင်ပါလေ။အဲဒါဟာသတိပြုကြချက်တွေပါပဲ။ပြီးတော့အရိယာလေးတွေဆိုအကြောင်းညွတ်တဲ့အခါမှာအထုပ်ကြည့်လို့ရလဲမမေ့ကြနဲ့ပေါ့လေ။ခွန်ကြီးတို့ကတော့မြတ်စွာဘုရားကြီးကိုစားသိသိဟောကြားရတာပဲ။ဟောရုံသာဟောနိုင်ပါလေ။ဘုရားတောင်းမှဟောရုံသာဟောနိုင်တာပဲဒါရဘူးပြီးမတနိုင်ဘူးပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကိုယ်တိုင်ပြည့်မှကိုယ်တိုင်ပြည့်ပြီးတော့ဒီမှာဒီတော့သာလုံကြီးကမြေခါအကြောင်းကိုဒါတော့ပြောရင်တော်တော်ပါပြီအရှင်ပြည့်တော့ပြောဖို့ရတော်တော်များများရှိပါသေးတယ်ငါယင်ပဲနေကုန်ဖြောက်တွေသုံးကြီးဆောင်တပါဆိုတဲ့ဆောင်းမို့ရဒီဝရဏ၅ပါးပဲဘုံကိုပြောပြီးပြီဘုံကြောင့်ဆင်းတဲ့ပြည်စုံမုံလည်းပြောပြီးအကြောင်းတော်ကားနဲ့ပြည်စုံမုံလည်းပြောပြီးဒါတွေပြီးတော့လေးရမိရာပဲရှင်းရာသစ္စာသီးသာများဆိုတဲ့သံဃုတဲကလေးရတော်မိရာဒီဘုံတွေလည်းပြောပြီးသွားပြီးသစ္စာသီးသာနေပုံကတော့အတူယုတ်ပဲပြောရမယ်ဒါကတော့အတူယုတ်ဆိုရင်သတ္တနဲ့သတ္တဒိဋ္ဌိနဲ့ဥစ္စရာဒိဋ္ဌိမကူပါပဲလောကမှာသတ္တရာတိယူရှိတဲ့သူကပုဂ္ဂိုလ်တော်ဟာသိပြီးတော့လဲရှင်ရဲ့ဒီနေတယ်တဏှာရာမှာအသက်ကောင်းလိုက်တောင်းကျွပြီးတော့ရှင်ရဲ့ရှိနေတယ်လို့ထင်တယ်။အဲလိုထင်နေတဲ့မိမိကူတာမှန်တယ်ဒီလိုဒီဝါရတွေအကုန်လုံးမှားတယ်လို့သူကပြောတယ်။ဒါမိစ္ဆာယူရှိတဲ့သူတွေရဲ့လမ်းစဉ်ပါပဲ။ကိုယူကိုမာရမှာပဲဒီကအယူကိုမှားတယ်လို့ဒီလိုယူကြမှာပဲ။ဒီကယူကိုမှားတယ်ဆိုရင်ကိုယ်ယူကိုမှားတယ်လို့ဆိုတာရောက်နေမှာပေါ့ဒါဥစ္စရာလေးကြီးယူရှိတဲ့ပုဂ္ဂိုလ်ကလည်းပုဂ္ဂိုလ်သားတော်ဟာသိသွားလို့ရှိရင်ဘာမှမရှိတော့ဘူးအကုန်လုံးကြောက်သွားတယ်လို့ဒီလိုယုံကြည်စားထားတယ်ဒါကြောင့်သူကလည်းသိကြည့်တဲ့နောက်ဟောဘဒီဘွားတွေယူသေးတယ်ဆိုတာဟာအလကားမှားတယ်မဟုတ်တဲ့ဟာတွေပဲဆိုပြီးတော့ပယ်ချတယ်အခုခေတ်ယုတ်ဝါရယူမျိုးပါပဲအဲ့ဒါတွေဟာကိုယ်ယူနဲ့ကိုယ်တော်မှားနေတာသဘာဝဓမ္မအစ်အမှန်နဲ့သင်ထိုးကြည့်လိုက်ရင်တော့အမှားတွေကြီးတယ်ပါပဲ။ဒါကြောင့်အဲဒီမိစ္ဆာယူတွေကဒိဋ္ဌိသစ္စာတွေတဲ့အဲဒီဒိဋ္ဌိသစ္စာတွေကိုလည်းသိရမယ်တဲ့။ဒါကတော့အထူးပဲနေရာမဟုတ်တော့ပါဘူး။ဒီတိုင်းကပြောကြတဲ့အတိုင်းအဆောင်တတိလေးနဲ့အများကြီးပြသိမှသွားရင်တခါလို့သစ္စာညာရောက်တော့သတ်လည်ဥပ္ပဒါညာနဲ့သတ်လည်ဥပ္ပဒါနဲ့ပြည့်စုံတယ်။အဲဒီကနေဒီသင်္ခိုင်းတဲ့သွားလို့ရှိရင်သောတာပတိညာရောက်တော့ဒီပြဒံသစ္စာတွေအကုန်လုံးကျင့်ကြောက်သွားပါတယ်။ဒီမိစ္ဆာတွေကြီးဒိဋ္ဌိတွေအကုန်လုံးကျင့်ကြောက်ပြီးသွားပါတယ်။ဒါကြောင့်ဒါလည်းပြီးပြီလို့ထားပါတော့။တရားဆိုတာပြီးပြီတော့လည်းပြီးပြီလို့ပြောလိုက်ရတာပဲ။မပြီးခင်လေလို့ဟောမယ်ဆိုရင်လည်းဒီညမှာဟောကြတွေကတော်များပါသေးတယ်။ဒီမိစ္ဆာယူဝါဒဆွဲလမ်းပုံကသင်မျိုးတောင်ရှိပါတယ်။အဲ့ဒါတွေကိုအတ္တဂါဟိကဒိဋ္ဌိလို့ခေါ်တယ်။ဒါတိုင်းဒါတိုင်းတော့သောမုဂ္ဂိတောင်မှသိထားပါသေးတယ်ဒီတခါတော့ဒီသံဃုဆိုင်ရဲမှာမပါဘူးအဲဒီသံဃုတွေက
တတ္တဝါမပျက်စီးပဲအမြဲတည်ရှိနေပြီးတတ္တဝါသေးနေပျက်စီးပြီးအမြဲတည်ရှိနေပြီးမဟုတ်ဒီနည်းပြောမှလည်းငနာနဲ့အဲတဏ္ဍဗတ္တဝါမပျက်စီးပဲအမြဲတည်ရှိနေပြီးအဲ့ဒါကဒီသဘောတမျိုးတဏ္ဍဗတ္တဝါသေးနေပျက်စီးသွားပြီးအမြဲတည်ရှိနေပြီးမဟုတ်ဒါကလည်းဒီသဘောတမျိုးပဲသုံးနာမသတ္တဝါအဆုံးပိုင်းရရှိသည်ဒါကယူဆဖို့တမျိုးလေးနာမသတ္တဝါအဆုံးပိုင်းရမရှိဒါကယူဆဖို့တမျိုးငါးနာမအသက်ကောင်းနဲ့ရုပ်ကိုအတူတူပင်ဒီလိုယူဆတာကတမျိုးသောင်းနာမအသက်ကောင်းကတခြားရုပ်ကိုကတခြားဒီလိုယူဆတာကတမျိုးသတ္တဝါသည်ဒီလိုနောက်လည်းရှိသေးသည်အဲခုနှစ်နာမအဲဒါတမျိုးဒီနာမသတ္တဝါသေးသူနောက်မရှိတော့ဘူးဒီသဘာဝတည်းနဲ့ဒီနာမသတ္တဝါသေးသူနောက်ရှိလဲရှိမရှိလဲမရှိဒီသဘာဝတည်းနဲ့ဒီနာမသတ္တဝါသေးသူနောက်ရှိပြီလဲမဟုတ်မရှိပြီလဲမဟုတ်ဒီသဘာဝတည်းနဲ့ဒါတွေဟာသီလသစ္စာလို့ခေါ်တဲ့မိစ္ဆာယူတွေရဲ့ယူဆဝင်ဆောင်မှုတွေပါပဲအခုတော့အချင်းကြီးလို့အကျေချင်းမကြနိုင်ဘူးဒါလောက်နဲ့ပဲဒီသရကြပါသေးလေရမူရာပဲရှင်းရာသစ္စာသီးတာများတဲ့ဒီကံမို့ရပါဆိုရင်ငါ့ကိုပြီးတော့ပါပြီဒီတော့ကြံမှုကျင်းစဉ်ကြံကြည်နေထွက်ဝင်ရင်းစီတာကြံမှုကျင်းရမယ်ကြံမှုဆိုတာကာမေတနာကာမဂုဏ်ကိုကြံမှုကျင်းတာတစ်မျိုးဘဝေတနာဘဝကိုကြံမှုကျင်းတာတစ်မျိုးဓမ္မစရိယသနာမြတ်သောရှင်ဝါရှာမိခြင်းငါတမျိုးဒီလိုသုံးလို့သုံးချက်ရှိတယ်။ကာမဂုဏ်ကိုရှာမိခြင်းဆိုတာကကာမဂုဏ်အာယုံတွေကိုမြတ်တပါရမိလိုက်လာရှာမိနေတာသုံးကောင်းနေတာကိုဆိုလိုတာပါပဲ။အဲ့ဒါဘယ်ကြမှာကြီးမလဲလို့ဆိုတော့အခုပြောခဲ့တဲ့တိုင်တနည်းနဲ့မကြရှိဘူးပြီးအာထုသွားလို့ရှိရင်သောတာပန်ဖြစ်တယ်။အဲ့ဒီတော့လည်းသူကမငြင်းနေပါဘူး။ဒီကနောက်သဂရဟံဖြစ်လို့လည်းသူကမငြိမ်းနေဘူး။ဒီကနောက်အနာဂံဖြစ်တဲ့အခါကျတော့မှသူကငြိမ်းသွားတယ်။အဲဒီခါကျတော့ကာမဂုဏ်ရှာမှုကာမဂုဏ်သုံးဆောင်လို့ခုတည်းဟာလုံးဝမရှိတော့အကုန်လုံးကျင်းသွားတယ်။အဲဒီအနာဂံဖြစ်ကိုရောက်အောင်အထောက်ရမယ်လို့ဆိုလိုပါတယ်။ဘဝရှာမှုရင်းဆိုတာကတော့အနာဂံမှလည်းမငြိမ်းနေပါဘူး။ရူပဘဝအရူပဘဝတွေကိုအလိုရှိနေသေးတာပဲကိုယ်ဘဝလေးနဲ့ကိုယ်သားနေသေးတာပဲညာနာချင်းသွားတော့မှသူကငြိမ်းတယ်ဒါကြောင့်ညာနာချင်းအထုရမယ်လို့ဆိုလိုပါတယ်ဒါတွေကလည်းအထုအထုရတာတွေတော့မဟုတ်ပါဘူးရှင်တိုင်းကပြောခဲ့တဲ့တတိကလေးနဲ့ရှင်မပြီးရှင်တိုင်းလိုက်သွားလို့ရှိရင်ညာနာဖြစ်တဲ့အခါကျတော့အကုန်လုံးငြိမ်းသွားတာပါပဲညာတော်ချင်းကိုရှာမိရင်းဆိုတာကညာတော်ချင်းမှန်ကိုမသိသေးတဲ့ဥပ္ပဒေပုဂ္ဂိုလ်မှာကိုချင်းကဟုံနှုံနှုံဒီချင်းကဟုံနှုံနှုံကိုဆရာကဟုံနှုံနှုံဒီဆရာဟုံနှုံနှုံနဲ့လိုက်ရချပွေပြီးတော့ယူဆနေတဲ့မိစ္ဆာယူမိစ္ဆာချင်းတွေကိုဆိုလိုပါတယ်အဲဒီမိစ္ဆာယူဆိုတဲ့ညာတော်ချင်းရှာမိချင်းကတော့သောတာပတ္တိနဲ့ရောက်တဲ့အခါမှာညာတော်ချင်းမှဖြစ်တဲ့မင်းဖြစ်ပါဆရာချင်းကိုကိုယ်တိုင်ပြုသွားတဲ့အတွက်အဲ့ဒီမိစ္ဆာယူတွေဟာအကုန်လုံးညီသွားပါတယ်။ဘုလူဝအောင်လုံးနဲ့ဒီလူဝအောင်လုံးတို့ဟိုဇာအောင်လုံးနဲ့ဒီဇာအောင်လုံးတို့တွေညှို့နှင်းနေမရှိတော့ဘူး။အဲ့ဒီတော့အဲ့ဒီသောတာပန်ဖြစ်ရအောင်အားထုတ်သွားဖို့ပါပဲ။ပြီးတော့ဈာန်မှုကျင့်စဉ်ဉာဏ်ကြီးနေတဲ့ဉာဏ်ကြီးမှုတွေလည်းပြင်ရမယ်။ဒါကလည်းပဲဒီတိုင်းဒီတိုင်းကိုတတိယနေ့မှနေရင်ပြည့်စုံသွားပါတယ်။ကာမဝိတ္တနဲ့လူရင်းနေတဲ့ပြီးတော့ကြံစီမှုရင်အဲ့ဒါကိုမှားလိုက်ကြောက်သွားတယ်။ရပါလားဘူးဒီနဲ့ဘုရားဒီပြည့်ကြီးအတွက်ကြံစီမှုရင်အဲ့ဒါကိုမှားလိုက်သူလည်းကြောက်သွားတာလား။ဝိညာဝိတ္တနဲ့ညီစေဖို့ကြံစီမှုရင်အဲ့ဒါကိုမှားလိုက်သူလည်းကြောက်သွားတာပဲ။ဒါကြောင့်ကြံစီမှုတွေဟာရှင်နေပြီးတော့သွားပါတယ်။အဲ့ဒီလိုရှင်မှလို့ညာနာဖြစ်သွားတဲ့အခါမှာစိတ်ကြံစီရာအမြဲတမ်းပြကြည်လင်သွားပါလေအဲဒီရောက်အောင်အထုသွားဖို့ပါပဲကြာမှုကျင်းစဉ်ကြံကြည်လင်ထွက်ဝင်ရင်းစီတာတဲ့ထွက်တော့ဝင်နေရင်းနဲ့သရုပ်သာနဲ့လည်းပြည့်စုံရမယ်တဲ့
အဲ့ဒီဇံကတော့ဒီတိကျအထုတ်ယူမှာပဲရတယ်ဒါကတော့ယဟနာကြည့်ယုံနေလည်းပဲပုဂ္ဂိုလ်တိုင်းမှာမပြည့်စုံနိုင်ဘူးဝိဇ္ဇာဖြစ်ပါနဲ့ပြည့်စုံတဲ့သာလပင်ညာယဟနာပုဂ္ဂိုလ်တွေဝိဇ္ဇာ၃ပါးနဲ့ပြည့်စုံတဲ့ဒီဝိဇ္ဇာယဟနာပုဂ္ဂိုလ်တွေဒီလိုထူးခြားတဲ့ယဟနာပုဂ္ဂိုလ်တွေကဒီသရုပ်သာနဲ့ပြည့်စုံပါတယ်ဒုက္ခဥပါဒကားလို့ခေါ်တဲ့ယဟနာတွေမှာတော့ဒီဇံကိုမရကြပါဘူးဒီဇံကိုမရပေမဲ့အဲ့ဒီယဟနာတွေလည်းနိဗ္ဗာန်တော့ရတာပါပဲခြားယဟနာတွေလိုပဲအတူပဲနိဗ္ဗာန်ရောက်တော့မထူးပါဘူးဒီဇံနဲ့ပြည့်စုံရင်တော့ပူကောင်းတာပေါ့လေဒါကအသင့်တမ်းမြင်တာပေါ့ပထမရာနဲ့ဒုတိယရာလို့ခွဲကြပါစေသံမြာပဲနဲ့မေဖို့နိဗ္ဗာန်ရတယ်ဆိုရင်ဒုတိယရာပေါ့သူကအညံ့သားပေါ့ဇံလည်းရတယ်မေဖို့လည်းရပြီယဟနာလည်းဖြစ်သွားတယ်ဆိုရင်ဒါကပထမရာပေါ့ပါပြီးကောင်းပါလေဒီလိုပထမတန်းကပူခုကောင်းဝင်မဲ့အထုတဲ့ယောဂီကပြည့်စုံအောင်အထုနိုင်ပါခြင်းမှာပြည့်စုံအောင်အာမထုနိုင်လို့ရှိရင်တော့ဒုတိယရာနဲ့နိဗ္ဗာန်ရောက်ဝင်တဲ့ကိစ္စပြီးတာပါပဲနိဗ္ဗာန်ရောက်တဲ့အခါကျတော့ဘုရားရဲ့သာလပညာယဟနာရဲ့ဒိဝိဇယဟနာရဲ့ဒုက္ခဥပါဒကယဟနာရဲ့လို့ဘာမှမထူးတော့ပါဘူးဉာဏ်ကြီးတာအတူကြီးပါပဲဒါကြောင့်သေတံဝင်တဲ့ဉာဏ်နဲ့သရုပ်သာဆိုတာကတော့ရရင်လည်းကောင်းပါလေမရရင်လည်းရဟန္တာဖြစ်တယ်ဆိုရင်ပြည့်စုံနေတာပါပဲအဲ့ဒါကိုအတူတူကြည့်ဖို့ပါပဲနောက်ပြီးတော့စိတ်ကောင်းစွာလို့ပညာလို့မချုပ်ကုန်စေပါတဲ့ဒါကတော့မုန်းချပြည့်စုံရမယ်အရိယာဝါဒတွေပဲအစဉ်တိုင်းအားထုတ်သလိုရှိရင်စိတ်ကလေးကကောင်းစွာလွတ်သွားပါတယ်တဲ့ရာဂကိလေသာလည်းထဲမှလည်းလွတ်သွားတယ်ဒေါသကိလေသာမောဟကိလေသာလည်းထဲမှလည်းလွတ်သွားတယ်ဒါကတော့အရာဓမ္မညာရောက်တဲ့အခါလုံးလုံးလွတ်သွားပါတယ်။အဲဒါအရိယဝါဒတစ်ခုပါပဲ။အဲဒီလိုလွတ်သွားရင်လွတ်သွားပြီဆိုတာကိုလည်းကိုယ့်အကိုပဲသိတယ်။အဲဒီလိုလွတ်သွားမှကိုယ့်အကိုသိရင်ပြီးသိသွားတာဟာသုမုဒ္ဒပညာတဲ့။ဒါကရောဒမောဟတွေမပြည့်နိုင်အောင်လွတ်သွားပြီလို့သိရင်ပြီးသိတဲ့ပညာပါပဲ။ဒါလည်းအရိယဝါဒတရားတစ်ခုပဲ။ဉာဏ်ပုဂ္ဂိုလ်ရဲ့ဆရာဘယ်အောင်လဲတွေ့တွေ့လွတ်လာနေရဲ့အကျိုးအကျယ်အတွေ့အကြုံမရှိဘူးယာကနဲ့တွေ့တာမှမရှိဘူးသောတာနဲ့တွေ့တာမှမရှိဘူးမောဟနဲ့မာနနဲ့တွေ့တာမှမရှိဘူးဘာကိလေသာနဲ့မှတွေ့တာမှမရှိဘူးလုံးလုံးလွတ်လာနေတယ်အဲ့ဒါကိုသီမုဒ္ဒစိတ်တော်လို့ခေါ်ထားပါတယ်ဓမ္မမှာတော့စိတ်ကောင်းစွာလုံးလို့ဆိုထားတယ်ပြီးတော့အဲ့လိုလွတ်သွားကြောင်းကိုကျမ်းစင်ရင်ပြီးတော့သိသွားတယ်အဲ့ဒါကသီမုဒ္ဒပညောဆိုတဲ့ဒေသနာတော်ရကောင်းစွာလွန်မြောက်သွားပြီလို့ဆင်ခြင်တဲ့သစ္ဆေကနာညာပါပဲအဲ့ဒါကိုဆောင်းဖို့မှာပညာလွတ်လို့ဆိုထားပါတယ်ငါစိတ်တွေဟာလွတ်လာနေတာပဲဘယ်မှာမှအထူးမရှိဘူးကျုံလုံးလွန်မြောက်နေတာပဲဆိုတာကိုယ်ပညာနဲ့သိရတယ်အဲ့ဒါဟာသစ္ဆေကနာညာပါပဲအဲ့ဒီလိုဆင်ခြင်တာကညာနာဖြစ်မှတော့ဆင်ခြင်တာမဟုတ်ပါဘူးဘောတာဝါဖြစ်ရင်လဲကိုယ်မှာကြီးလေသာတွေကျင်းသွားသလောက်တော့လွန်မြောက်နေတာကိုသိပါတယ်ဒီရာရှိရနဲ့မတူဘူး။ယုံနာတရားတွေကိုယုံနာတရားများပဲလို့အမှန်အတိုင်းကြည့်နေတယ်။ပုဂ္ဂိုလ်သားတဝါဆိုတဲ့အကောင်လေးကြောက်နေတယ်။ဘုန်းကြီးကြီးမှာတရားထုတ်တဲ့ဒေဃကြီးတယောက်ကဒီလိုပြောဘူးတယ်။ဒီကတော့ဘုရားတပည့်တော်တို့ဉာဏ်စဉ်းစားလိုက်လို့ရှိရင်အကောင်လေးရှိနေတယ်ဘုရား။အသက်ကောင်လေးကရှိနေတယ်။အခုတော့ဘုရားစဉ်းစားတယ်စဉ်းစားတယ်ဟာယုံနာကြီးကဒီကြတဲ့တရားကြီးပဲသင်ကြားတွေ့နေရလို့အကောင်လေးကြောက်နေတယ်ဗျာလို့သူကပြောမှုပါတယ်အဲ့ဒါဟာသောတာပန်တွေကစပြီးတက္ကရာရိမှလွတ်နေတာကိုသူကိုယ်ပိုင်ညာနဲ့သင်ယူပြီးပြောတာပါပဲခင်ဗျားတို့ကဟောရတာမဟုတ်ပါဘူးသူဟာသူဟာအမိရကြတာပဲအဲ့ဒီတရားကြီးလည်းခုတော့မရှိပါဘူးကျွလွန်တော့ပါဘူးဒီတော့ဒီစိတ်ကယုံမှမှုတဲ့ယုံမမှုဆိုတာယုံမစရာအကြောင်းမရှိသေးရင်တော့လူကမဖြစ်ပေါ်သေးဘူး။တရားတရားဗန္နာနဲ့စပြီးတော့ဒီတရားတော့ကယုံမဖြစ်လာအောင်ပြောရင်ယုံမမှုကပေါ်လာတတ်တယ်။တရားရထားတဲ့ပုဂ္ဂိုလ်မှာတော့ယုံမကမရှိတော့ဘယ်သူကဘယ်လိုပြောနေလဲသူမှာတော့တရားတရားဗန္နာနဲ့စပြီးတော့ယုံမမှုမရှိဘူး။ဒါနဲ့စပြီးတော့စိတ်လုံးမြောက်နေတာဟာသူ့မှာထင်ရှားနေပါလေ။အဲ့ဒီလူချင်းပေါ်လေဘဒဗာနဲ့လုံးရောက်တယ်၊ဒရာဂာနဲ့လုံးရောက်တယ်၊အနာဂါမှာတော့သမယောဂပြာဝရတွေမှလုံးရောက်နေတာကိုသင်ကြား
ရှိနေတာပါပဲ။အဲ့ဒါတွေကကိုယ်ပိုင်ညာနဲ့ကိုသိရမှာ။ဒီဟာတွေကဘုံတော့မဟုတ်ဘူး။ယာသမားကဆုံးဖြတ်ပြုံတော့မဟုတ်ဘူး။ရှင်မြင်နေတဲ့ကြီးလေးသားတွေရှင်နေတယ်၊ငြိမ့်နေတယ်ဆိုတာကိုယ့်အကိုစဉ်းစားတယ်၊စဉ်းစားတယ်ရှင်းပြီးတော့သိနေရမှာ။ဒါကြောင့်မို့စိတ်လိုအားဖြင့်လည်းကြီးလေးသားတွေမှာလုံးရရမယ်။ပညာလိုအားဖြင့်လည်းဒီလိုကြီးလေးသားတွေငါမှမဖြစ်နိုင်ဘူးလို့လုံးဝနေကြောင်းကိုသိရမှာသောတာပန်ဖြစ်ပြီးတူစားတဲ့ပုဂ္ဂိုလ်ကသောတာပန်မှာကျင့်ကြင်ကျင့်လိုက်တဲ့ကိလေသာတွေငါမှမဖြစ်ဘူးဆိုတာသိရမှာအဲဒီကိလေသာတွေရှင်းနေလို့ရှိရင်သောတာပန်မဟုတ်သူဘောဒီနေ့ကပြောကြတာလို့တချို့ကသောတာပန်ဆိုတဲ့အမည်ကိုလဲဆန်းကျင်သေးဒီစိတ်တွေလဲကျင့်အောင်မဆောင်ဘူးသူတော်ဘာအဲ့လဲဆန်းကျင်သေးဆိုတဲ့ပုဂ္ဂိုလ်ကသောတာပန်ဟာသူ့တက်ကိုတတ်ကောင်းတယ်တတ်နိုင်တယ်လို့သူ့ချက်လို့ဆုံးဖြတ်နဲ့ဒါကတော့ဉာဏ်မကြပါဘူးအရကျတဲ့ပုဂ္ဂိုလ်ကအရကိုလည်းပေါက်ချင်းသောတာပန်လည်းမူဆာမြင်တော့သောတာပန်ဟာအရလည်းတတ်ကောင်းတယ်လို့ဆုံးဖြတ်လို့ဆုံးဖြတ်နဲ့ဒါလည်းဉာဏ်မကြပါဘူးဒီလိုကိုယ့်ဘက်ကိုလိုက်ပြီးတော့မရားဆုံးဖြတ်လို့ဘယ်ဖြစ်မလဲတရားဘက်ကိုလိုက်ပါမှာပေါ့အဲဒါကြောင့်စိတ်ကောင်းစွာလို့လို့ဆိုတဲ့အတိုင်းစိတ်ကလည်းကိလေသာနဲ့ဘယ်ကလုံးမြောက်နေရမလဲသောတာပန်နဲ့သောတာပန်လည်းကိလေသာကလုံးမြောက်နေရမယ်။အရာကနဲ့တရားကလည်းလုံးမြောက်နေရမယ်။အနာကနဲ့နာကလည်းလုံးမြောက်နေရမယ်။ဉာဏ်နာဆိုရင်တော့အကုန်လုံးမြောက်နေရမယ်။အဲဒီလိုလုံးမြောက်နေတာကိုလည်းဉာဏ်ရှင်ရင်တိုင်းရှင်ရင်တိုင်းလုံးမြောက်နေကြအောင်သင်ကြားနေရမယ်။ဘုရင့်လက်တွေအားဖြင့်သင်ကြားနေရမယ်။ဒါပေမဲ့ဘုရင့်ရတဲ့ကိလေသာတွေဟာဒီတုန်းကဉာဏ်တကုံကတော့ဖြစ်ခဲ့တယ်။အခုဉာဏ်ရင်းကိုရပြီးတဲ့အခါမှာအဲ့ဒီသင်္ကြန်ကြီးလေးသားတွေမဖြစ်လာတော့ဘူးဆိုတာကိုသက်သေးကအပြင်းနဲ့သူ့အကိုသင်္ချာချာသူ့ရမယ်ဒါကိုဆိုလို့ရယ်စိတ်ကောင်းစွာလို့သင်္ချာလို့မချုပ်ကုန်စေတာအရိယာဝါဒဟောခေါ်ပြဗုဒ္ဓမြတ်ရာတဲ့အရိယာဝါဒတရားတွေရောစုံပါဘူးပထမစံနာဦးပြသုံးလို့ယူရထားရင်စံနာဦးလဲမသိနိုင်ဘူးခုစံနာဦးနဲ့မင်းနဲ့ဆိုရောက်သွားဘူးဒီလိုမျိုးညီတော်လာတာမလာလို့ရှိသွားပါဘူး။အဲတရားပွဲအများကြီး။ဤရိယာဝါဒတရားတော်ကြီးကိုယူရစွာဉာဏ်နာရသောဓမ္မတော်နာကုသိုလ်စေရနာတို့ရဲ့သွမ်းအမှုပေါ်ကြောင့်ယခုဉာဏ်နာပြိဒါပေါင်းသူတော်ကောင်းတို့သည်မြတ်စွာဘုရားဟောကြားတော်မူသည့်အတိုင်းဆယ်ပါးသောအရိယာဝါဒတရားတို့ကိုထိုက်တရားလျော်စွာပွားများအထုနိုင်ကြ၍အရိယာတို့စံနေရာသည်ဟူသောအရိယာနေကြီးတွေကိုကိုယ်ကြီးကိုငါဒီဆောက်ကြ၍ဒေါရိယာတို့သံဃာအင်းကြီးတွေနဲ့ခန့်ကညာညာတင့်နေတဲ့လုံလုံချုံချုံနိုင်ကြ၍လေလေးပါအစရှိသောသံဃာဝဆင်းရဲ့ဘေးအန္တရာယ်ဟူသည်မြတ်မှလွံ့မြောက်ကြလျက်ဆင်းရဲခါသိဉာဏ်ဖြစ်သောနိဗ္ဗာန်ချမ်းသာမြတ်ကိုဉာဏ်ဉာဏ်စွာဆိုက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း